အခုဒီဗီဒီယိုသင်ခန်းစာနေစပြီးတော့ဒီ Flutter ကိုကိုယ့်ဘာသာကိုစပြီးရေးမယ်ပေါ့နော်ဒီအခုဒီပုံစံတော့ဒါခုနကဒါသူ့ရဲ့ default ပါလာတယ်ဒီ application တည်ဆောက်တဲ့အခါမှာသူ့ဘာသာသူdefault ပါလာတဲ့ဟာပေါ့နော်အဲ့တော့ဒါမှဘာပါလဲဆိုတော့တစ်ချက်အရင်ဆုံးကြည့်မယ်ပြီးတော့မှဒီဟာကိုဖြတ်ပြီးတော့ကိုယ့်ဘာသာကိုအသေးရေးမယ်ပေါ့နော်ကိုက HTML တွေပါ CSS တို့မှာကျတော့ဒီ project တစ်ခုစောက်တာက file လေးပဲစောက်ရတယ်ပေါ့နော်အခုနောက်ပိုင်းမှာအခုကိုက framework တွေပါသုံးတော့မယ်ဆိုရင်ဒီမှာသူ project စောက်ပြီးဆိုရင်သူကဒီလိုမျိုး package လိုက်ပြီးပါလာတယ်နော် Android ဆိုတာကလည်းဒီ Java Android တို့ပါဆိုတော့တကယ်ကသူက framework ပဲဘာလို့လဲဆိုတော့ Android application ရေးလို့ရအောင်လုပ်ပေးထားတဲ့ framework ပဲသူမှာပါလဲဆိုတော့အစင်းသင်းလုပ်ပေးထားတဲ့ UI တွေပါတယ် code တွေအစင်းသင်းပါပြီးသားပေါ့နော် package တွေဒီလို folder တွေအစင်းသင်းလုပ်ပေးပြီးသားဘယ်ထဲမှာပါထည့်ရမလဲဆိုတာကိုသတ်မှတ်ပေးပြီးသားနော်အဲ့တော့အခုလည်းဒီ main.data file ကိုပဲအရင်ဆုံးဘာလုပ်မလဲဆိုတော့ကြည့်မယ်နော်နည်းလေးလာကြည့်မယ်အဲ့တော့ဒီမှာဘာလဲဆိုတော့ main ဆိုတဲ့ method တစ်ခုပါတယ်နော် main ဆိုတဲ့ method တစ်ခုပါဒီ video ကြည့်နေပြီဆိုတော့ method တော့ဘာလဲသိရင်တော့သိတော့မှာပါနော်သိတော့မထင်တာပဲအဲ့တော့ဒီ Java တို့ Dart တို့ Kotlin တို့ဒီလို programming language တွေကသူကဘယ်ကနေစပြီးတော့အလုပ်လုပ်လဲဆိုတော့ main method ကနေစအလုပ်လုပ်တာ main method ကို run လိုက်တော့မှသူကဘာလုပ်တာလဲဆိုတော့အဲ့ဒီ main method ကနေပြီးတော့ main method ကနေအတွင်းထဲမှာခိုင်းထားတဲ့တခြား method တွေကိုတက်ပြီးတော့ဆက်ပြီးတော့အလုပ်လုပ်သွားပါဘောနော်အဓိကပထမဆုံးဘယ်ကောင်လောက်ရမလဲဆိုတော့ main method ကိုလောက်ရမှာ main method ကမှအဲ့ဒီ application တစ်ခုကိုသူစပြီးတော့အလုပ်လုပ်ဖို့အတွက်စပြီးတယ်ဘောနော်အဲ့တော့သူကဒီ top level ပေါ့နော် main method တွေဘာလို့ခေါ်လဲဆိုတော့ top level method လို့ခေါ်တယ် top level ဆိုတာအကုန်လုံးရဲ့အပေါ်မှာရှိတဲ့ method ပေါ့နော်ဒီလိုကောင်းမျိုးတွေနော်အဲ့တော့သူကဒီမှာ main method တစ်ခုရှိတယ် main method ထဲကနေမှသူဘာလုပ်တာလဲဆိုတော့ my app ဆိုရဲဒီ constructor တစ်ခုပြန်ခေါ်တာနော် constructor တစ်ခုပြန်ခေါ်တာအဲ့တော့ my app ဆိုတာဒီကောင်ပြောနော်ဒီ class တစ်ခုရဲ့ constructor ကိုသူကဘာလို့ဆိုတော့arguments အနေနဲ့သူ့ရဲ့အတွင်းထဲမှာရှိတဲ့เนาะဒီ main method အတွင်းမှာသူဘာကိုပြန်ခိုင်းထားလဲဆိုတော့ run app ဆိုရဲ method တခုပြန်ပြီးခိုင်းထားတယ်เนาะအဲ့တော့ run app ဆိုရဲ method အထဲထဲမှာဘာလုပ်ထားလဲဆိုတော့သူက parameter အနေနဲ့သူက parameter တခုတောင်းထားတယ်အဲ့ parameter တောင်းထား parameter ဘာလဲဆိုတော့တစ်ချက်ကြည့်အောင်เนาะသူကဘာတောင်းထားလဲဆိုတော့ widget တခုတောင်းထားတယ်เนาะအဲ့ widget ကဘာဖြစ်ရမလဲဆိုတော့ app ဆိုရဲ app ဆိုတာကသူကနာမည်ပေးထားပါဗောလေအဲ့အထဲမှာအဓိကတောင်းထားတယ် widget တခုတောင်းတာ widget ဆိုရဲtype ဖြစ်တဲ့ widget type ဖြစ်တဲ့အမျိုးအစားတစ်ခုသူတောင်းထားတယ်အဲ့တော့ widget ကိုတောင်းထားဆိုတာကဒီလိုကောင်မျိုးကိုတောင်းတယ်ဆိုရင်ဒီ widget ဆိုတာ class name အရှိမအကြီးဆုံးနဲ့တွေ့ရင်ဒါ class name အဲ့တော့ class name ကိုတွေ့ရဆိုတော့အနောက်မှာပါလဲဆိုတော့အနောက်က object ဆိုတာကိုသိရမယ်နော်အဲ့ object တစ်ခုတောင်းတာအဲ့ object တစ်ခုတောင်းတယ်ဆိုရင်ဒီ language မှာက object ဆောက်တယ်ဆိုရင်အရှိမ new ဆိုတဲ့ keyword Java မှာလို့ new ဆိုတဲ့ keyword တို့ဘာလို့ Java script တို့ဆိုပြီး new keyword ပဲမလို့သူက class name ကိုတန်းရေးလိုက်အောင်မယ်အဲ့တော့သူကဒီမှာအဲ့ class name ရဲ့နာမည်ကိုမလုပ်ထားလဲဆိုတော့အနောက်မှာလာပြီးထည့်ထားတယ်နော်ထည့်ထားပြီးအနောက်ကလက်သေးကွင်းနေနဲ့လာအုပ်ထားလိုက်တယ်အဲ့တော့နာမည်အကြီးစလုံးနဲ့ class တစ်ခုရဲ့နာမည်နဲ့အနောက်ကလက်သေးကွင်းနဲ့တွေ့ရဆိုတော့အဲ့ဒါဘာလဲဆိုတော့ constructor လေဟုတ်တယ်နော်အဲ့ဒါ constructor ကိုပြန်ခေါ်ထားတာဖန်တီးထားတဲ့အချိန်ကဒီမှာဖန်တီးထားတဲ့အချိန်နော်ဒါ constructor ကိုပြန်ခေါ်တာ constructor ကိုပြန်ခေါ်ထားတဲ့အချိန်ကဘာလုပ်တဲ့အချိန်လဲဆိုတော့ object အဲ့ဒီ constructor ကိုပြန်ခေါ်တိုင်းဘာလဲဆိုတော့ object ကိုသိရမယ်နော်အဲ့တော့ဒီကောင်တွေကိုမသိဘူးဆိုတော့မသိဘူးဆိုတော့ Java တို့ Dart တို့ကိုတော့တေချာလေ့လာခဲ့ဖို့တော့လုပ်လိုက်မယ်နော်ကျွန်တော်တို့ဒီမှာအခုဒါ Flutter ကိုသွားပြနေပြီဆိုတော့အဲ့ဒီ guy တွေကိုသိခဲ့မယ်လို့တော့ထင်တယ်တချို့ရောသိမှာမဟုတ်ဘူးမသိလဲကိစ္စမရှိဘူးเนาะအခုဒီ Flutter လိုက်လုပ်လို့ရတယ်เนาะ Flutter ဒီ programming language တွေမှာအလွယ်ဆုံးပဲအခုဒီမှာဒီအခုကျွန်တော်ပြောပြတော့သိရင်အဆင်ပြေတယ်အဲ့တော့ဘာလုပ်ထားလဲဆိုတော့ဒီ class ရဲ့နာမည်ကိုလာခေါ်ထားတယ်เนาะအနောက်မှာလက်သေးခွင်းပါတယ်အဲ့လိုမျိုးတွေ့ရင်ဘာလို့သိရမလဲဆိုတော့ constructor ဆိုတာသိရမယ်เนาะ constructor ဆိုတာဒီကောင်ပဲဒါ constructor လို့သိရမယ်ဒီကောင်ကဘာလို့ခေါ်လဲဆိုတော့ဒါကိုတော့ object လို့ခေါ်တယ်เนาะအချိန်မှာ new ဆိုတဲ့ keyword တွေမပါဘူးပုံမှန်ဆို Java မှာဆိုပြောရေးတယ်ဆိုဒီလိုမျိုးရေး new my app ဆိုပြီးတော့ဒီလိုမျိုးရေးဒါဆို object တစ်ခုကိုပြန်လာပြီးခေါ်ထားတယ်ပေါ့နော်ဘယ်က object လဲဆိုတော့ my app ဆိုတဲ့ class ကနေပြီးတော့ဖြစ်ပေါ်လာတဲ့ object ကိုပြန်ခေါ်တာเนาะဒီမှာလည်းသူက object ကိုပြန်ခေါ်ထားတာเนาะအဲ့ရမှတယ်အဲ့တော့ဟုတ်ပြီအဲ့တော့သူက run app ထဲမှာဒီကောင်ကိုလာခေါ်ထားတဲ့အချိန်မှာဒီကောင်ကမသူ့သွားလုပ်လို့လဲဆိုတော့ဒီဘက်ဒီ state ဒီ my app ဆိုတဲ့ class ကိုသွားပြီးအလုပ်လုပ်တယ်เนาะအဲ့ my app ဆိုတဲ့ class ကလည်းမသူ့ကိုသွားပြီးတော့နောက်တစ်ခါပြန်သွားလုပ်လဲဆိုတော့သူက my home page ဆိုတဲ့ကောင်သွားလုပ်တာ my home page ဆိုတဲ့ class ကိုသွားပြန်ခေါ်ထားတယ်တဆင့်ခေါ်ထားတယ် my home page ကလည်းဘာလုပ်ထားလဲဆိုတော့ my home page ကသူကကျတော့ stateful widget ဖြစ်သွားတယ် stateful widget ကကျတော့သူရဲ့ stateful ကို state ကိုဖန်တီးပေးဖို့အတွက် state နဲ့ပတ်သက်တဲ့လုပ်ဆောင်ချက်တွေရဖို့အတွက်သူက state ဆိုတဲ့ class ကို extend လုပ်ရတယ်အဲ့ဒီ extend လုပ်ရတယ်ဖြစ်တဲ့အတွက်အဲ့ဒီ state ဆိုတဲ့သူ့ရဲ့ငကုံငွေ class လေးကိုအရင်မှာ underscore ဆိုတဲ့ keyword လေး underscore လေးကို keyword ပေါ့နော် underscore sign လေးကိုအရင်မှာ cut ပေးထားတဲ့ပုံစံလေးနဲ့ရေးရတယ်နော်အဲ့တော့နည်းနည်းတော့ရှုပ်တယ်နော်နည်းနည်းရှုပ်တယ်ဆိုတော့programming language တွေကိုသေချာမသိခဲ့ဘူးဆိုတော့နည်းနည်းတော့ရှုပ်လိမ့်မယ်နော်အဲ့တော့အရင်မကပ်ဘူးပြီးတစင်ချင်းတည်သွားလိမ့်မယ်နော်အခုဒီစသချင်းကတော့ဘာမှသိမှာမဟုတ်ဘူးဒီပုံစံကြီးနော် Android မှာလည်းမတူ Android မှာကဒီ Java မှာကကြတော့
extend လုပ်တာတော့ပဲပါเนาะဒီမှာကျတော့ extend လုပ်တာတွေထပ်ပါပို့သွားပြီเนาะအဲ့တော့ဟုတ်ပြီအဲ့တော့ဒီမှာ my app ဆိုရဲ stateless widget တခုရှိတယ်နောက်တစ်ခါmy home page ဆိုရဲ widget stateful widget တခုရှိတယ်အဲ့ stateful widget ကို stateful widget ကသူ့ရဲ့ stateful ဆိုတာကဟို user ရဲ့ဒီ response ပေါ့နော် user ရဲ့ဒီထိတွေ့လိုက်တဲ့အရာတွေပေါ့ user ကနေပြီးတော့လုပ်ပေးလိုက်တဲ့ကိစ္စတွေကိုသူကသိအောင်လုပ်တဲ့ widget ပေါ့နော်အဲ့ဒီ widget ကိုဖန်တီးမှဆိုရင်တော့သူကဒီလိုမျိုးနောက်ထပ်သူ state widget ကိုဘာလို့ state ဆိုရဲဒီ class ကိုဘာလို့ပြရဆို extend လုပ်ပေးရတယ်နော်အဲ့ဒါလေးတစ်ခုပို့လိုက်နော်အခုလောဆယ်ကတော့ဟိုဒီ brown သင်္ကန်းသားမှာဒါကဘာလို့တာဆိုတော့မိတ်ဆက်ပေးတာအခုဒီသူ့ရဲ့ နဂိုမူရင်း default ပါတဲ့ class ထဲမှာဘာတွေပါလဲဆိုတော့ပြောပြတယ်ဟုတ်ပြီနော်အဲ့ကိုယ့်ဘာသာကိုပြန်ပြီးရှင်းမယ်အဲ့ကိုယ့်ဘာသာကိုပြန်ရှင်းမယ်ဆိုတော့ပြောရင်တော့ကိုယ့်ဘာသာကိုပြန်ရှင်းမယ်ဆိုရင်ဒါကြီးကိုဖြတ်ပလိုက်နော်ဖြတ်ပလိုက်ရှုပ်တယ်နော်အဲ့တော့ဘာနဲ့ပဲသွားမလဲဆိုတော့ brown stateless widget နဲ့ပဲသွားအဲ့တော့ stateless widget အကြောင်းမပြောခင်အရင်ဆုံး widget အကြောင်းပြောမယ်နော်အဲ့တော့ကိုကဒီthat programming ကိုလေ့လာရဆိုတော့ that programming မှာမြင်နေတဲ့မြတ်အရာအလုံးပိုင်းလဲဆိုတော့ object တွေနော်နောက်တစ်ခါဒီ Flutter လေ့လာမယ်ဆိုရင် Flutter မှာမြင်နေရတဲ့မြတ်အရာအလုံးပိုင်းလဲဆိုတော့ widget တွေနော်အဲ့နှစ်ခုမှတ်တာအဲ့နှစ်ခုသိချသိရဆိုရင်ဒီ programming language တွေနဲ့ဒီ Flutter framework တွေကိုသင်သိချာရလိမ့်မယ်နော်အဲ့နှစ်ခုသိချသိရဖို့လိုလိမ့်မယ်အဲ့တော့သူ့မှာဘာမရှိဘူးလဲဆိုတော့အခုဒီမှာသူက page လုပ်တယ်တဲ့သူ့ရဲ့ဒီ my app ဆိုတဲ့ application နဲ့မှာသူကbase ဆိုတဲ့ method တွေတခုပါတယ်အဲ့ base ဆိုတဲ့ method ကို return ပါပြန်ထားတယ်ဆိုတော့ widget ဆိုတဲ့ class တခု return ပြန်ထားတယ်နော်အဲ့ဘို့ကျွန်တော်ပြောနေတာဘာသိမှာမဟုတ်ဘာမှသိမှာမဟုတ်ဘူးနော်ဘာမှသိမှာမဟုတ်ဆိုတော့သိပြီးတော့စိတ်ပူနေတယ်ကိစ္စမရှိဘူးဒီလိုလုပ်နော်ဒီကောင်လေးအကုန်လုံးကိုဖြတ်ချလိုက်နော်ဖြတ်ချလိုက်ဘာပဲကြံမလဲ my app ဆိုတော့ဒါလေးပဲကြံနော်အဲ့တော့အဲ့ကောင်လေးပါဖြတ်လိုက်ဖြတ်ပြီးတော့ကိုယ့်ဘာသာကိုပြန်ပြီးရေးမယ်ဥပမာဆိုရင် YouTube ထားပါတယ် YouTube ဥပမာရေးရနော် YouTube ဆိုပြီးတော့တခုရေးလိုက်နော်နောက်မှဒီလိုမျိုးလေးရေးလိုက်အဲ့တော့ဒါကဘာလို့ပြောကြရဆိုတော့ class တစ်ခုရဲ့ object ကိုညွှန်ညာအဲ့ဆိုတော့အခုမှကျွန်တော်မှာ class ရှိတာဆိုမရှိဘူးဆိုတော့ဘာလို့ပေးရမလဲဆိုတော့ဒီကောင်ကိုထားပြီးတော့ class တစ်ခုတော့စောက်ပေးနော်အဲ့တော့မစောက်ဘူးဆိုတော့ကိုယ့်ဘာသာကိုစောက်အဲ့ကိုယ့်ဘာသာကိုစောက်ဆိုဘယ်လိုစောက်ရလဲဆိုတော့ st အဲ့လိုရေးလိုက်အဲ့ဆိုရင်သူကဒီမှာ stateless widget တစ်ခုစောက်ပေးလိုက်မယ်အနာခေါ်ချလိုက်နော်အနာခေါ်ချရင်ဒီမှာဘာလဲဆိုတော့ stateless widget တစ်ခုရလာတယ်ဒီမှာ stateful ဖြစ်သွားတယ်နော် st အဲ့လိုရေးအောက်ကကောင်ရွှေ့ပြရမှာတဲ့အဲ့ stateless ကိုရွှေ့ပြရနော်ရွှေ့ပြဘာလဲဆိုတော့အပေါ်မှာရှိခဲ့တဲ့ YouTube နော်အဲ့ကောင်ပြန်ရွေးပြီး ASCII လေးနှိပ်လိုက်ASCII နှိပ်လို့အမြတ်ပြီးရင်ဒါပြီးဟုတ်ပြီထားပါအဲ့ဒါကိုအဲ့ဒီတိုင်းထားခဲ့လိုက်နော်ထားခဲ့ပြီးအခုဒီမှာဆိုရင်ဟိုဒီ program ပြန်ပြီး run ကြည့်လိုက်တယ်ဆိုရင်ဒီမှာပြန် run ကြည့်လိုက်ပြန် run ကြည့်ရဆိုဒီခလုတ်ကိုပြန်နှိပ်ပြီး run လိုက်ရတယ်သူကဒီမှာဟို Flutter မှာထူးရတဲ့ဟို hot reload ဆိုတဲ့ကောင်ပါတယ်နော်hot reload ဆိုတဲ့ကောင်လေးကိုတော်ပြီးနှိပ်လိုက်ရင်သူကဘာလို့လဲဆိုတော့ဒီဘက်မှာရေးလိုက်တဲ့မြာကိစ္စလေးအကုန်လုံးဒီဘက်ကစိတ်ယုံလေးပဲစိတ်လိုက်တယ်အဲ့တော့ hot reload လေးကိုနှိပ်လိုက်တာနဲ့သူကတစ်ပတ်ချမှာတော့ပြီးတော့ကိုပြင်လိုက်တဲ့ကုတ်ရဲ့နေရာလေးကိုတော့ပြီးတော့သူကအလုပ်လုပ်ပေးတယ်နော်အဲ့နေရာလေးကွက်ပြီးပြင်ပေးရပါတော့ပြောချင်တာအဲ့တော့တစ်ချက်ကြည့်လိုက်ရင်ခုနကဒီမှာ run ထားရပါတော့အဲ့တော့ဘာရှိလဲဆိုတော့ဘာမှမရှိတော့နော်ခုနကဒီမှာလေဟို floating action pattern လေးတစ်ခုပါတယ်နော်အခုမရှိသေးလားဆိုတော့မရှိတော့ဘာဖြစ်လို့လဲဆိုတော့ဒီဘက်မှာပြင်လိုက်တဲ့ကုတ်တွေနော်ဟုတ်ပြီအဲ့ဒီနားလည်းမတင်နဲ့နော်အဲ့တော့ဒါဆိုရင်ရောက်အဲ့တော့ကျွန်တော် documentation လေးတစ်ချက်တော့ပြီးကြည့်အောင်ဟုတ်လားdocumentation ရတော့ကြည့်အဲ့တော့ cast start နေလေdocumentation နဲ့သွားမယ်ဆိုရင်ကျွန်တော်ဘယ်လိုလဲဆိုတော့ window ကျွန်တော် installation မလုပ်ဘူးစပြီးလေ့လာမယ်ပေါ့နော်စပြီးလေ့လာမယ်ဆိုတော့ဒီ user interface ထဲကိုသွား user interface ထဲကိုသွားပြီးတော့ introduction to widget ထဲကိုတစ်ချက်သွားတယ်နော်အဲ့တော့သူကကျွန်တော်တို့ဒီ hello world လေးတစ်ခုစပြီးထုတ်ကြရအောင်နော်အဲ့တော့ main ဆိုရယ်ခုနကကျွန်တော်ပြတဲ့ main ဆိုရယ် method ရှိအဲ့ဒီ method က run app ကတော့ chain တွေပေါ့သူ့ထဲမှာအဲ့ဒီ method ကပေါ့ပါနော်အဲ့ run app ကတော့ဘာလို့ပေးလဲဆိုတော့တခြား method တွေကိုသွားပြီးတော့ခိုင်းလိမ့်မယ်နော်တခြား method class တစ်ခုသွားခိုင်းလိမ့်မယ်သူကအဲ့ဒီကိုသွားတော့တခြား class တစ်ခုသူဖန်တီးမထားပဲနဲ့သူအတွင်းထဲမှာသူက widget လေးတစ်ခုပြန်ပြီးထုတ်ထားတယ်ပေါ့နော် widget လေးတစ်ခုထုတ်ထားတယ်အဲ့တော့ဘယ်လိုထုတ်ထားလဲဆိုတော့အဲ့ထဲမှာ center ဆိုတဲ့ဒီ object လေးတစ်ခုပေါ်ထားတယ်ပေါ့နော်အဲ့ဒီ object ထဲကနေမှပြန်ပြီးတော့သူရေးပြထားပေါ့အဲ့ဟုတ်ပြီအဲ့တော့ကိုယ့်ဘာကိုရေးကြည့်အောင်နော်အဲ့တော့သူရေးထားတဲ့ပုံစံကကြောင့်ဒီအတွင်းထဲမှာလာပြီးတော့ခုနက center ဆိုတဲ့စကားလုံးလေးပေါ့နော်အဲ့ class object လေးသူကလာပြီးခေါ်လိုက်တာ center ဆိုတာပြောချင်တာအလဲကောင်မှာရောက်နေတယ်ပေါ့လေအဲ့အလဲကောင်မှာသူကဘာလုပ်ထားလဲဆိုတော့ခုနကဒီ text ဆိုတဲ့ဒီ object လေးတခုထပ်လာပြီးခေါ်တာအဲ့ဒါကြောင့်ကျွန်တော်ပြောတာဒီမှာမြင်နေရတဲ့အရာလုံး object တွေနော်ဘာလို့လဲဆိုတော့အနောက်မှာလက်သေးဝင်ပါတယ်အချိန်မှာစလုံးအကြည့်နေတွေ့တာ object တွေနော် object တခုတွေ့မှာတခုနော်အခုကျွန်တော်ပြောတာတွေကိုရှုပ်နေလိမ့်မယ်ထင်တယ်နော်ဒါပေမဲ့ programming ကိုရခဲ့တဲ့လူတွေကတော့ဒါမရှုပ်ဘူးနော်အခုဒီ Flutter ကိုလုံးမယ်ဆိုရင်ကိုကဘာလို့ဆိုတော့ OOP တွေပါလို့တေချာတိထားခဲ့ရင်ပို့ပြီးတော့ကောင်းတယ်နော်မတိလက်ကိစ္စမရှိဘူးရတယ်နော်အဲ့တော့ကြည့်အောင်
ဒီမှာကျွန်တော်ကဘယ်လိုလုပ်လဲဆိုတော့ class တစ်ခုဆောက်တယ်ပေါ့ဗျာကျွန်တော်ဒီမှာ state level widget ဆိုပြီးတန်းဆောက်တယ်ဆောက်ပြီးတော့ဒီမှာဒီကောင်ကိုခေါ်ထားတယ်ပေါ့လေခေါ်ထားဆိုတော့ခုနကတော့ तू ကဒီထဲမှာလာပြီးရေးတယ်ကျွန်တော်အဲ့နေရာမှာမရေးတော့ဘူးကျွန်တော်ဒီထဲမှာ widget ဆိုတဲ့နေရာလေးမှာလာပြီးတော့ဒီမှာလာပြီးရေးလိုက် तू ရေးတဲ့ center ကိုကျွန်တော်ဒီမှာလာရေးလိုက် container ကိုဖယ်ပြီးတော့ရေးလိုက်မယ်နော် container နေရာမှာကျွန်တော်ပါလဲဆိုတော့ CENT က center ဆိုပြီးရေးလိုက်မယ်ဒီလိုမျိုးရေးလိုက်ဒါပဲနော်အဲ့ဘာဖြစ်လို့ရနေတာလဲဆိုတော့ကျွန်တော်ရေးချင်တာရေးလို့ရတယ်ပြောရရင် test စာသားရေးလိုက်တဲ့ကိစ္စမဖြစ်ဘူး DST test ရေးလိုက်ရတယ်နော်အဲ့ဒါမှစာသားရေးထည့်ပြရပြရလိမ့်မယ်နော်ထည့်ပေးလိုက်လို့ရတယ်ဗျာအဲ့တော့ပြောချင်တာဘာဖြစ်လို့ထည့်လို့ရနေလဲဆိုတော့ဒီမှာ तू object တစ်ခုဖြစ်ရမယ်နော်သူတောင်းဆိုရဒီ method ရဲ့ method ကနေပြီးတော့ return ပြန်ပေးလိုက်တဲ့အရာဘာဖြစ်လဲဆိုတော့ widget တစ်ခုဖြစ်ရမယ်အဲ့တော့ဒီ test ကိုကြည့်လိုက် test ကဘာလဲဆိုတော့ဒီမှာ test ကဒီ test က widget တစ်ခုပဲနော်ဒီ test က widget တစ်ခုပဲနော်အဲ့ဒါဟုတ်ပြီဒီမှာtest က widget တစ်ခုပဲဆိုတော့ဟိုကျွန်တော်ဘယ်လိုပြအောင်လဲဆိုတော့ sorry အဲ့ဒါဒီမှာဒီကောင်ကိုကြည့်လိုက် control နဲ့ click နဲ့နှိပ်လိုက်နော်ဟုတ်ပြီဒီမှာဆိုရင်ကျွန်တော် test ဆိုရဲဒါ constructor လေးရောက်တော့မှာဟုတ်ပြီနော်အဲ့ widget မှာဘယ်လိုကြည့်လဲဆိုတော့ဒီမှာခုနကကျွန်တော် control နဲ့ click နဲ့အဲ့ဒီခုနဒီ cloud လေးကိုဒီ test အပေါ်မှာ control နဲ့ click နဲ့နှိပ်လိုက်နော်နှိပ်လိုက်ရင်ဒီဘက်ထဲရောက်သွားလိမ့်မယ် test.data file နဲ့ရောက်သွားမှာရောက်သွားပြီဆိုရင်အပေါ်ဆိုရဲအပေါ်သူ့ရဲ့ class name ကြီးညာထားတဲ့နာမည်ကိုနေရာကိုသွားနော်အပေါ်သွားဆိုရမရောက်နိုင်သေးခေါင်းလေးကြာတယ်ဘယ်ရောက်သွားလဲ sorry နော်အဲ့တော့ရင် control click နဲ့ပြန်လိုက် touch အပေါ်လေးနဲ့တက်လာတယ်နော်အဲ့ဒီမှာ class ဆိုရဲအဲ့ touch ကပါလဲဆိုတော့ class လေ class ကနေဖြစ်ပေါ်လာတယ်ခုနကကျွန်တော်တို့ကဒီမှာ deconstructor ကိုလှမ်းပြီးခေါ်လိုက်တာတစ်ဖက်ကနေပြီးနော်အဲ့တော့အဲ့ touch ကဘာလို့ကျွန်တော် widget လို့ပြောနိုင်တာလဲဆိုတော့ဒီမှာလေ तू က extend လုပ်ထားတယ်ဘယ်သူ extend လုပ်ထားလဲဆိုတော့ stateless widget ကို extend လုပ်ထားလို့သူ့ကိုကျွန်တော်widget လို့ပြောနိုင်တာဟုတ်တယ်နော်အဲ့တော့ကျွန်တော် stateless widget ကို extend လုပ်လိုက်တယ်ဆိုရင်ဒီ widget ရဲ့လုံဆောင်ချက်တွေကိုဘယ်သူကပိုင်သွားယူလဲဆိုတော့ test ဆိုတဲ့စာသားလေးကပိုင်သွားပြီဖြစ်တဲ့အတွက်သူကိုယ်တိုင်လည်းဘာဖြစ်နေပြီဆိုတော့ widget ဖြစ်နေပြီအဲ့ဒါကြောင့်လည်းကျွန်တော်ကဒီမှာလာပြီးတော့ထည့်လို့ရတယ်နော်အဲ့တော့ပြောချင်တာဒီ method ကဘာတောင်းတယ်လဲဆိုရင် widget ဆိုတဲ့ကောင်တစ်ခုကို return ပြန်ပြီးရပြီအဲ့တော့ကျွန်တော် widget ပြင်ပြီးတော့ test စာသားလေးပြန်ပြီးလိုက်ရအဲ့တော့ကျွန်တော်တစ်ဖက်မှာသွားပြီး result ကိုသွားကြည့်လိုက် result သွားကြည့်ဘာမှမပေါ့နော်ဘယ်နားရောက်နေလဲမသိကျွန်တော်ဒီမှာno directory widget found တယ်directionally widget found ဆိုတော့သူ့ကိုဘယ်နေရာမှာပြမယ်ဆိုတော့ widget ကိုမတွေ့ဘဲနဲ့ဒီတိုင်းရေးထားပါလေအဲ့လိုဖြစ်နေတာလေအဲ့တော့ကျွန်တော်တို့ဘာလုပ်လိုက်မလဲဆိုတော့ center ဆိုတာပြန်ထားလိုက် CENT က center ဆိုပြီးပြန်ထားလိုက် center ရဲ့အတွင်းထဲမှာကျွန်တော်တို့ကဘာလဲဆိုတော့သူကဘာတောင်းတယ်လဲဆိုတော့ကြည့်ကျင်တယ်ဆိုရင်ခုနကသူပြထားတာမကြည့်လဲရတယ်ဒီလိုမျိုးအပေါ်မှာ mouse လေးတင်လိုက်နော်အဲ့သူကဘာတောင်းတယ်လဲဆိုရင်အထက်မှာ key တောင်းတယ်လေ key နော် key တစ်ခုတောင်းတယ်နော် chain နဲ့ widget chain ရဲ့သူရဲ့ data type ကကြတော့ပါလဲဆိုတော့ data type ကိုပဲပြောမယ်နော်အဲ့ widget တစ်ခုတောင်းတယ်နော်အဲ့အဓိကတော့ chain တစ်ခုထည့်ပေးရမယ် chain တစ်ခုထည့်ပေးမထည့်ပေးလိုက်ရတယ်ကိစ္စမရှိဘူးနောက်ကလာပြီး swing ကွာလာပေးလိုက်နော်မထည့်ပေးလိုက်ရတယ်ဘာမှမဖြစ်ဘာဖြစ်လို့လဲဘာဖြစ်လို့မထည့်ပေးလို့ရလဲဆိုတော့ဒီတုံငွေလေးပါနေတယ်နော်အဲ့တုံငွေလေးရဲ့အတွင်းမှာရေးထားတယ်ဆိုကျွန်တော်တို့မထည့်ပေးလိုက်ရတယ်မထည့်ပေးရင်ဘာမှမပေါ်ဘူးပေါ့လေနော်မထည့်ပေးရင်တော့ဘာမှမပေါ်ဘူးဆိုတော့ထည့်ပေးလိုက်မှာပေါ်မှာဆိုတော့ထည့်ရမှာပေါ့လေအဲ့တော့ chain ဆိုပြီးကျွန်တော်ရေးလိုက်chain ဆိုပြီးရေးလိုက်တဲ့အခါကျရင်သူကဘာတောင်းတယ်လဲဆိုတော့သူ့အတွင်းမှာ widget တစ်ခုတောင်းတာပဲเนาะ chain ဆိုတာဘာဖြစ်ရမလဲဆိုတော့ widget တစ်ခုဖြစ်ရမှာဖြစ်တဲ့အတွက် widget တစ်ခုထည့်ပြီးအဲ widget ထည့်ကျွန်တော်ခုန test စာသားလေးထည့်လိုက်เนาะ test test ဆိုရဲ object လေးကိုလှမ်းခေါ်လိုက်မယ်ပြီးတော့ကျွန်တော်ရွေးပေးလိုက်ရွေးပြီးတော့ဒီညမှာ double ကုန်းနဲ့ data ဆိုတဲ့နေရာမှာကျွန်တော် data ထည့်ပေးလိုက်မယ်လေအဲဆိုဥပမာကျွန်တော် hello world စာမလား hello world ပေါ့เนาะ hello world hello world ပေါ့เนาะအဲ့ပြီးတော့ကျွန်တော်ဟိုဘက်ကိုကျွန်တော်တို့ control s နဲ့ save လိုက် save ပြီးတော့ဟိုဘက်ကိုသွားကြည့်လိုက်သွားကြည့်လိုက်ရင်လည်းကျွန်တော်ဒီမှာဘာဖြစ်နေလဲဆိုတော့ no directory widget found retouch widget require add sorry ဒီကောင်ကျွန်တော်ဒါလေးနှိပ်လိုက်အောင်နှိပ်ပြီးသွားကြည့်လဲမရသေးဘူးနော် retouch touch andဒါလေးချွေရ root okay အဲ့တော့ chain center okay retouch the ownership chain for the address widget is retouched okay အဲ့တော့တခြားဒီမှာ documentation တွေတခြားသွားကြည့်လိုက်မယ်နော်အဲ့တော့ documentation တခြားသွားကြည့်မယ်ဆိုတော့ကျွန်တော်ဘာလုပ်လဲဆိုရင်ဘာလုပ်လဲဆိုတော့ကျွန်တော်ဒီခုနကသူပြတဲ့အတိုင်းပဲရင် run ပြမယ်နော်အဲ့ပြီးတော့မှကျွန်တော်ဒီကိစ္စကိုနားလည်အောင်ရှင်းပြမယ်ဒီကောင်ကိုခဏပိတ်လိုက်ပိတ်ပြီးတော့ကျွန်တော်ဒီမှာဒီနေရာမှာကျွန်တော်တို့ဘာလုပ်လဲဆိုတော့ခုနက center ဒီနေရာမှာထားလိုက် center ကိုထားပြီးတော့သူကဘာလဲဆိုတော့ chain တစ်ခုပဲเนาะ chain နေရာမှာပါထည့်လဲဆိုတော့ DST test ဆိုပြီးတော့ထည့်လိုက် data နေရာမှာ hello ပါเนาะ here လည်း hello WRD ဘာလို့ထည့်ပြီးလိုက်เนาะထည့်ပြီးတော့မှဒါလေးနှိပ်လိုက်နှိပ်ပြီးသွားကြည့်လိုက်ဘယ်လိုသွားကြည့်မလဲဆိုတော့ဒီမှာသွားကြည့်ပါเนาะ
အဲ့ဒါသူ run နေတယ်no directory which are found a retouch requires a directory ဒါပဲပြတယ်ဘာလို့လဲဆိုတော့ကြည့်ရမယ်အဲ့တော့ဒီမှာတစ်ခါလေးပဲကြည့်လိုက်မယ်ဆိုတော့ child touch အဲ့ဆိုတော့သူကဘာလို့လဲဆိုတော့ဒီမှာပြထားတယ်အဲ့ဒါမှာပြထားတယ်နော်ကျွန်တော်ဒီမျိုးရောမစမ်းဖြစ်ဘူးဆိုတော့လေအခုဒီမှာ recording သင်မှာဒါကြည့်တာအဲ့တော့ဒီမှာဘာလို့လဲဆိုတော့သူက direction ဆိုရဲ directionary directionary တစ်ခုလိုပါလေအဲ့တော့ directionary တစ်ခုလိုရဆိုတော့ခုနကသူ့ရဲ့ documentation မှာလည်းပြထားတယ်သူကဒီမှာ touch direction ကိုထည့်ပေးရတယ်အဲ့ touch direction ထည့်ပေးရဆိုတော့အဲ့ direction ကိုကျွန်တော်တစ်ချက် copy လုပ်လိုက်မယ်နော် control C ပြီးတော့ဘာလုပ်မလဲဆိုတော့ဒီမှာလာပြီးတော့လာပြီးတော့ဘာလဲဆိုတော့ဒီအတွင်းထဲမှာဒီ touch ရဲ့အတွင်းထဲမှာဘာလုပ်ရမလဲ comma ခံပြီးတော့ control V ထည့်နော်ထည့်လိုက် touch direction ဆိုရဲဒီလိုမျိုးအရှိကဘာလဲဆိုတော့ argument ရဲ့နာမည်ဖြစ်တဲ့ touch direction သူရဲ့ value အနေနဲ့ဘာထည့်ပေးရလဲဆိုတော့သူ့ရဲ့ဘာလဲဆိုတော့ data အနေနဲ့ပေါ့နော် data အနေနဲ့ဘာထည့်ပေးရလဲဆိုတော့ touch direction L2R ဆိုတာကအားရလေးထည့်ပေးပြီးရင်တော့ချက်ဆန်းလိုက်နော်အဲ့ဒါ hello world လို့ပေါ်ပါတယ်နော်အဲ့တော့တခုရှိတာကကျွန်တော်တို့ကအခုဒီသူကဒီတိုင်း plain run လို့မရအောင်နော် run လို့မရအောင်ဆိုတော့သူ့မှာဘာလုပ်လဲဆိုတော့ direction တွေပါလိုရဲလိုရဲဆိုတော့အဲ့ဒီကောင်လေးကိုကျွန်တော်ထည့်ပေးရမယ်နော်အဲ့တော့ပထမဆုံးကိုကစ run မယ်ဆိုရင်အခုမှစလုပ်မယ်ဆိုရင်ဒီထဲက code လေးကိုတစ်ချက် copy ကူးပြီးတော့တောက်ထည့်လိုက်နော်အဲ့တော့ဘယ်လိုလုပ်လဲဆိုတော့ကျွန်တော်ခုနပြောပြပြီးပြီဘယ်လိုလုပ်တာလဲဆိုတော့ကျွန်တော်ဒီ main method ကစပြီးအလုပ်လုပ်တယ်နော် main method ရဲ့အတွင်းထဲမှာဘာအလုပ်လုပ်လဲဆိုတော့ ram app ဆိုတဲ့ method ကအလုပ်လုပ်တယ်နော်run app method ကိုမဖြစ်မနေလုပ်ပေးရတယ်ဘာလို့လဲဆိုတော့ तू application ကို run မိုက်ဆိုရဲကောင်း तू စမှာသူ့ကိုစပြီးခိုင်းရတယ်အဲ့တော့သူ့ကိုခိုင်းတဲ့အခါမှာ तू ကဘာလုပ်လဲဆိုတော့အထက်ထဲမှာ तू က widget တွေလုပ်တယ်နော် तू အတွင်းမှာဘာတောင်းလဲဆိုတော့ကျွန်တော်ဒီမှာအထက်မှာ तू ကဘာလဲဆိုတော့ widget တွေလုပ်တယ် widget တွေနော် run app ဆိုတဲ့ method ကအထက်မှာဘာလို့လဲဆိုတော့ widget လုပ်တယ်အဲ့တော့ကျွန်တော်အထက်မှာ widget ထည့်ပေးလိုက်ရင်ရပြီအဲ့တော့ widget ထည့်ပေးလိုက်ရင်ရပြီဆိုပြီးခုန center ပဲထည့်တာကိစ္စမရှိဘူးဒါပေမဲ့အခုအထက်မှာ tag ဆိုတဲ့စာထည့်ပြီးဆိုရင်ပုံမှန်ဆိုရင်ကျွန်တော်ဒီလိုပဲထည့်ပေးလိုက်ရတယ်ဗျာအခုကကျွန်တော်အဲ့လိုမျိုးသူတိုင်းလေးပဲထည့်လိုက်ရုံနဲ့မရတော့ဘာလို့လဲဆိုတော့ touch direction ဆိုတာလေးလိုလာတယ်နော်အဲ့တော့ကျွန်တော်ဒီနောက်မှာ error လေးရှာပြရတယ်ကျွန်တော်ကြာသွားတယ်ပေါ့နော်အဲ့တော့ဒီဗီဒီယိုသင်ခန်းစာတွေလောက်ပါမယ်နော်ကျွန်တော်ဘယ်လောက်လုံးကြာပါလဲဆိုတော့18မိနစ်ဖြစ်သွားနော်အဲ့တော့ဒီသင်ခန်းစာတွေလောက်ပါ